ဟယ်လိုမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ဖုန်းတစ်လုံးရှိုံနဲ့เนาะကိုရဲ့ဖုန်းနဲ့ပေါ့เนาะအာ software လေးတွေဘယ်လိုရေးမလဲပေါ့เนาะအဲ့ဒီအပိုင်းကိုပြောပြပေးမှာဖြစ်ပါတယ်အဲ့တော့ software လေးရေးမယ်ဆိုရင်ကျွန်တော်တို့ဖုန်းထဲမှာဘာရှိရမလဲဆိုတော့ကျွန်တော်တို့ဒီကောင်လေးပေါ့ဒီ skillware လေးပေါ့เนาะဒီ skillware လေး S ပုံစံနဲ့เนาะ skillware လေးရှိဖို့လိုပါတယ်နော်အဲ့ဒီ skillware ကိုကျွန်တော်တို့ဘေးကတော့ down လဲဆိုလို့ရှိရင်တို့ဒီ browser တစ်ခုပေါ့နော် Google အဖြစ်ဖြစ် Chrome အဖြစ်ဖြစ်တွားပြီးတော့ down ပေါ့နော်အဲတော့တွားပြီး down မဲ့ဆိုရင်ကျွန်တော်တို့ဘာကိုအရင်ဆုံးရိုက်မလဲဆိုတော့အဲ APK Viewer ဆိုတာလေးကိုဆွဲလိုက်ပါအာဝင်လိုက်ပေါ့နော်ဝင်ပြီးွားရင် apkpure.com တွေ့လားအဲ့ဒါလေးကိုနှိပ်လိုက်ပေါ့နော်ကောင်းလေးတဲ့ဝင်လိုက်ပေါ့နော်ဟုတ်ပြီဒီထဲကိုရောက်သွားပြီဆိုတာနဲ့ကျွန်တော်တို့အဲ့ဒီမှာဒီထဲမှာရိုက်ရှာမယ်ဘာရိုက်ရှာမလဲဆိုရင်တစ်ချက်ကျွန်တော်ဒါလေးပြအဲ့ဒီမှာကျွန်တော်တို့skateway ပေါ့နော် sk အဲ့မှာနော် skateway ဆိုပြီးတော့ရိုက်လိုက်မယ်ဒါဆိုရင်ဒီမှာတွေ့လား skateway နော်creator you are ဆိုပြီးတော့ဒီမှာ download ဆိုတာလေးထွက်လာပြီအဲဒီကောင်လေးကိုကျွန်တော်တို့ download နှိပ်လိုက်တာ ਨੇ ဒါကိုဖုန်းထဲကိုရောက်လာပြီပေါ့နော်ကိုဖုန်းထဲကိုရောက်လာပြီဆိုရင်ကျွန်တော် install လုပ်လိုက်ပေါ့နော်ကျွန်တော်ကတော့ဒီမှာ install လုပ်ပြီးသားဖြစ်နေလို့ဒီမှာရှိနေပြီဟုတ်ပြီဒါဆိုရင်ကျွန်တော်တို့အဲ့ဒီ software လေးရှိတာ ਨੇ ကျွန်တော်တို့ဟိုဘယ်လိုပြောမလဲဟာကျွန်တော်ဖုန်းနဲ့ပတ်သက်တဲ့ပေါ့နော် application software တွေရှိလို့ရပါပေါ့နော်အခုဆိုရင်ကျွန်တော်ဒီမှာရေးထားတဲ့ဒါကျွန်တော်ရဲ့software လေးတစ်ခုပေါ့เนาะကျွန်တော်ဖွင့်ပြပါမယ်နမူနာတစ်ခုဖွင့်ပြပါပေါ့เนาะညူလေးကျွန်တော်ရေးထားပါတယ်အဲတော့ဒီမှာဆိုရင်နိုင်ရေးထည့်ထားတယ်ဒီမှာပုံလေးတွေထည့်ထားတယ်ပေါ့เนาะဆက်သွေးရန်ဆိုနှိပ်ပါမကောနှိပ်လိုက်လိုက်တာဖုန်းခေါ်မဲ့အနေထားပေါ့เนาะပြီးရင်မိမိတိလို့ရောတင်ကန်းစာများကိုဖတ်ရှုရန်အဲ့ဒါကိုနှိပ်ရင်ဒီအောက်ကပေါ့နော်ကွန်ပျူတာနဲ့ဒီ desktop ကွန်ပျူတာပုံစံမျိုးဒါကိုနှိပ်လိုက်လို့ရှိရင်အဲဒီမှာเนาะသင်ခန်းစာတွေအများကြီးရှိတယ်เนาะအဲ့ဒီထဲမှာမကူတီးတင်တဲ့သင်ခန်းစာကိုကိုသွားကြည့်နေဆိုရင်ဒီမှာကွန်ပျူတာအကြောင်းဘူးလားကိုဖတ်ချင်နေတာဆိုအဲ့ဒါလေးကိုနှိပ်လိုက်တာ ਨੇ ဒီမှာကျွန်တော်ကွန်ပျူတာနဲ့ပတ်သက်တဲ့ဘူးတာအချက်လက်တွေကိုဒီမှာရေးပေးထားပါတယ်ပေါ့เนาะဒီမှာဝင်ပြီးတော့ကျွန်တော်တို့ဖတ်လို့ရပါတယ်เนาะဖတ်လို့ရပါတယ်အဲဒီမှာဆိုရင်เนาะနေထားပါတယ်ကဲအဲ့တော့ဒါလေးကိုနမူနာတစ်ခုအနေနဲ့ကျွန်တော်လုပ်ပြပါမယ်အဲ့တော့ skillware တွေကိုကျွန်တော်ဝင်လိုက်မယ်နည်းလေးခဏဆောင်းနော် line တစ်ချက်ပြည်လာကောခါကြရင် line နဲ့ဟိုဖြစ်နေအဟုတ်အဲ့ဒီမှာ तू ကဒီလိုပုံလေးပေါ်လာမှာနော်ဒီပုံလေးပေါ်လာပြီဆိုလို့ရှိရင်ဒီပုံလေးပေါ်လာဆိုအောက်ကတော့ဒီမှာ play store နော် private to google play storeဒီကောင်ကတော့ကိုယ့်ရဲ့ကိုလောက်ထားတဲ့ဒါကျွန်တော်တလက်စာတွေရှင်းပြသွားတာပေါ့နော်ကိုလောက်ထားတဲ့ software တစ်ခုပြီးမြောက်သွားပြီပေါ့နော် PC ပါပြီဆိုရင်ဒီ Play Store မှာတွားပြီးတော့ကြုံညာနိုင်တယ်ပေါ့နော် Play Store မှာတွားပြီးတော့ရောင်းနိုင်တယ်ကြုံညာနိုင်တယ်ပေါ့နော်ဒါအခုကျွန်တော်က software တစ်ခုစရည်တော့မယ်ဆိုရင်ကျွန်တော်တို့ဘေးကိုနှိပ်ရမယ်ဆိုရင် create a new project ဆိုတာကိုနှိပ်ပေးရမယ်နှိပ်ပြီးသွားလို့ရှိရင် तू ကဒါမျိုးထွက်လာမယ်ဒါတို့ထွက်လာပြီဆိုရင်အဲ့ဒီမှာเนาะ under application name เนาะကိုရေးချင်เนาะကိုရေးမဲ့ software ဘာ software ကိုရေးမလဲပေါ့เนาะကိုရေးမဲ့ software ကိုဒီမှာကျွန်တော်တို့နာမည်ပေးရမှာပေါ့เนาะနာမည်ပေးရမယ်အဲပြီးရင်တက်သူ chain icon ဒါကတော့ကိုရဲ့ software ကိုဘလိုပုံလေးနဲ့ထားခြင်းလဲဆိုတာကိုအဲ့ဒီမှာတွားပြီးတော့ chain ပေးရမယ်ကဲနမူနာတစ်ခုလောက်ပြပါမယ်เนาะဒီမှာပုံလေးကျွန်တော်အရင်ထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဖုန်းထဲကကယ်လီထဲဝင်လိုက်မယ်ဒီထဲဝင်ပြီးတော့အဲကျွန်တော်ဘာလေးတစ်ခုထည့်ပြမယ်ဆိုဟုတ်ပြီဒီကောင်လေးထည့်ပြပါမယ်เนาะဒီပုံလေးထည့်လိုက်မယ်ဟုတ်ပြီဒါဆိုရင်ပုံလေးရသွားပြီပုံလေးရသွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာကဘာရေးမလဲဆိုတော့software 1လို့ရေးလိုက်မယ်နော် software 1လို့နေပေးလိုက်မယ်ပြီးရင်ဒီမှာ setting ထဲကိုဝင်ပြီးတော့ကျွန်တော်တို့ဒီမှာ practice name เนาะကိုတိုက်တဲ့
ပုံစံမျိုးပေးလို့ရတယ် background name ပေးလို့ရတယ်ဒီမှာ project name မှာလည်းဒီအပေါ်မှာရိုက်ခဲ့တဲ့နာမည်အတိုင်း project name မှာပေးလဲရပါတယ်เนาะ project name မှာပေးလဲရပါတယ်ဟုတ်ပြီ project new project မှာကျွန်တော်ခဏဖြတ်လိုက်မယ်ဖြတ်ပြီးတော့ကျွန်တော်အပေါ်အတိုင်းရေးပြလိုက်မယ်เนาะsoftware 1เนาะပေါ်အတိုင်းမှာရေးလိုက်မယ်ဟုတ်ပြီဒီ background name background name မှာတော့အမ်ဒီမှာကျွန်တော်ဗာလေးရေးလိုက်မလဲဆိုရင် mine my software ပဲရေးလိုက်မယ်ဟော my software ပဲရေးလိုက်မယ်ပြီးလို့ရှိရင် create app ကိုနှိပ်လိုက်အမ်ဒါဆိုရင်ကျွန်တော်တို့ဒီနေရာကိုရောက်သွားမှာပေါ့နော်ဒီနေရာကိုရောက်သွားမှာဒါကျွန်တော်တို့ဖုန်းမျက်နှာပြင်ပေါ့နော်ဖုန်းမျက်နှာပြင်ပေါ်မှာဒီမှာဆိုရင်အပေါ်မှာဆိုရင် view တို့ event တို့ component တို့ရှိတယ်